ချစ်လာစွာသောဓမ္မမိတ်ဆွေပေါင်းတို့ဒီကနေ့ဟာစက်တင်ဘာလ10ရက်နေ့2024ထောက်ရှိရမယ့်ကျမ်းကရှင်လုကာခန်းကြီး6ခန်းငယ်12ကနေ19အထိဖြစ်ပါတယ်။ဒီကနေ့အတွက်ထောက်ရှိစရာအင်းဥကလေးကျမ်းထဲမှာတွေ့ရတာကသခင်ယေရှုဟာလူသူတွေတိတ်ဆိတ်တဲ့နေရာမှာတညလုံးဆုတောင်းပတ္ထနာပြုပြီးတော့သူ့နောက်လိုက်မဲ့တပည့်တော်12ပါးကိုရွေးကောက်ခြင်းလုပ်တယ်။ထို့နောက်မှာတော့တရားဟောခြင်း၊ကုသခြင်း၊နှတ်ဆိုးများနှင့်ထုတ်ခြင်းပါဝင်တဲ့သာသနာပြုလုပ်ငန်းများကိုလှုပ်ဆောင်ပါတယ်။ဒီကြမ်းချက်တွေအပေါ်အခြေပြုပြီးတော့ဝိညာဉ်ခွန်အားယူစရာအချက်နှစ်ချက်လောက်ကိုအတူနှလုံးသွင်းဆင်ခြင်ကြည့်ကြပါစို့ပထမအချက်ကတော့အကောင်းဆုံးကြိုတင်ပြင်ဆင်ခြင်းဖြစ်ပါတယ်အနောက်တိုင်းနိုင်ငံတချို့မှာအထိုက်အလျောက်သုံးတဲ့တန်ဖိုးကြီးစကားတစ်ခုရှိပါတယ်အဲ့ဒါကအင်္ဂလိပ်လို failing to plan is planning to fail လို့သုံးပါတယ်လက်လှမ်းမိတဲ့လောက်အ내ပြန်ရမယ်ဆိုရင်တော့ကိစ္စကြီးငယ်တစ်ခုအထမြောက်အောင်မြင်အောင်လုပ်နိုင်ဖို့ကြိုတင်ပြင်ဆင်အစီအစဉ်ရေးဆွဲခြင်းပြက်ကွက်တယ်ဆိုရင်အဲ့ဒီကိစ္စကြရှုံးဖို့ရအတွက်စီစဉ်ပြီးသားဖြစ်တယ်လို့ဆိုလိုခြင်းဖြစ်ပါတယ်။အလုပ်ကြီးငယ်လုပ်နေတဲ့မြေသူမဆိုးဒီစကားမှန်ဤမမှန်ဤနိုင်စချင့်ချင်နေပါတယ်။လုပ်ငန်းရဲ့ဒုတိယပမာဏကြီးမားလေလေပြင်ဆင်မှုပိုလုပ်ရလေလေဖြစ်ပါတယ်။နေရာမှာသဘောတရားအရာမထူးဆန်းတော့တော့လည်းပဲလက်တွေ့အချင်းချင်းအရာခက်ခဲကြမ်းတမ်းမှုတွေကမလျော့ဘူးဆိုတာကိုတော့လူတိုင်းလူလိုနားလည်ကြပါတယ်။သခင်ခရစ်တော်ကိုယ်တိုင်ဒီနေ့ကျမ်းမှာထို့အတူတည့်တည့်ပြခဲ့ပါတယ်။အညာလုံးဆုတောင်းပတနာပြုခြင်းကမိမိနောက်အသက်ပေးလိုက်မဲ့တပည့်တော်ကြီး12ပါးရွေးကောက်ဖို့နဲ့ကယ်တင်ခြင်းလုပ်ငန်းဆက်လုပ်နိုင်ဖို့အတွက်အကောင်းဆုံးကြိုတည်ပြင်ဆင်ပြီးခွန်အားယူခြင်းဖြစ်ပါတယ်။ဒီဆုတောင်းခြင်းအမှုနဲ့ပြင်ဆင်ခြင်းကိုသခင်ယေရှုကဒီတစ်ခါသာလင်လုပ်တာမဟုတ်ပါဘူး။အချိန်မရတဲ့အခါမှာလည်းအချိန်ရအောင်ယူပြီးလှုပ်ဆောင်ပါတယ်။ဒါကိုလည်းကျမ်းစာတော်များထဲမှာတွေ့ရပါတယ်။ပြောချင်တာကသခင်ယေရှုကသူ့ရဲ့ကယ်တင်ခြင်းလုပ်ငန်းအတွက်စင်ဆက်မပြတ်ပြင်ဆင်နေရခြင်းဖြစ်ပါတယ်။ဒါတော့မှယုဒအစ္စကာရုလိုလူယုံတတ်တည်မဲ့တပည့်တော်တပါးပါပါသေးတယ်။ရွေးကောက်ပြီးသားဒီ12ပါးအတွက်လဲဆုတောင်းပေးခြင်းတွေပုံသွင်းပြုပြင်ခြင်းတွေနဲ့နောက်လက်ဆင့်ကန်းခံပြီးလှုပ်ဆောင်ရမယ့်လူသားကယ်တင်ခြင်းလုပ်ငန်းတွေအတွက်ကြိုတင်ပြင်ဆင်မှုတွေအစဉ်မပြတ်လှုပ်ဆောင်ပေးပါရယ်။ဒါကြောင့်မို့ဝိညာဉ်ရေးနဲ့ပတ်သက်ပြီးကျွန်တော်တို့တွေမိမိကိုယ်ကိုမိမိပြန်လည်ဆန်းစစ်ပြီးမေးလို့ရတာကငါဟာစေကျော်ခြင်းဆက်ကရမန်တူမင်္ဂလာအဖြစ်ရွေးကောက်ခံရတဲ့ဘုရားအမှုတော်ဆောင်ရမယ့်အဖွဲ့တည်းမှာပါပြီးပြီ။ဟုတ်ပြီ။ဒါဆိုဘုရားသခင်ဆက်လက်ပုံသွင်းပြီးပြုပြင်ပြင်ဆင်နေလို့ရတဲ့သူ့နောက်လိုက်ထဲမှာငါပါသေးလား။ဒုတိယချက်ကတော့သခင်စုစီကနေနမူနာယူရမယ့်ဝိညာဉ်ရဲ့အတွက်ပြင်ဆင်မှုမှာဆုတောင်းခြင်းဆုတောင်းမေတ္တာပြုခြင်းကဘယ်အခြေအနေမှာပဲဖြစ်ဖြစ်မပြတ်မကွက်ရှိနေနိုင်ခြင်းဖြစ်ပါတယ်။သခင်စုကဆုတောင်းပြီးပြင်ဆင်တဲ့အတ္တဟာမရှိမဖြစ်အနေနဲ့အရေးကြီးကြောင်းသူ့ဘဝနဲ့ပြတ်သက်ခဲ့ပါတယ်။ဒါကြောင့်ဆုတောင်းမြတ်တာအတ္တတဟာငါဝိညာဉ်ရဲ့အတ္တတမှာဦးစားပေးနေရမှာရှိနေပါသလားဆိုတာမိမိကိုယ်ကိုမိမိပြန်လည်ဆန်းစစ်လို့ရပါတယ်ဝိညာဉ်အတ္တပြင်ဆင်မှုတွေလိုအပ်သောခွန်အားကျေးဇူးတော်များအားလုံးကိုဆက်လက်ပြီးဖျားသခင်ထံမှာအသနာခံတောင်းလျှောက်ဆုပန်ကြပါစို့အရောက်စီတိုင်းဖျားသခင်ကောင်းချီးပေးပါစေ